सीओं लापे जाओ उचो तु ना कुमु अतेंगा गुरु जबो रे टको चेखा ले ठोक रे टको लाइरा गुरु कुछ भावे पेपे लु अने बाहर न लु अने बाहर हाथ खेले लु अने छेमा लु अटे सही ना सिने पी रे टाइप कुरु चीजू तो मारे नाले भावे लुरे कुरु टाउ อกงลงดิยกเส้นลอกาดาดิซะบุเส้นเนี่ยตลอดเมี้ยๆทุกข์ยอกจ๋าล่ะดิเนาะอะแล้วทุกข์ยอกจ๋าแล้วพอมาดีลูตรุตะไพตะไนลีตรุปี้ดาดาเนี่ยส่วนกูอยู่ต้องเฉิ่มหยอกไปต้องเฉิ่มหยอกไปสรอกดิเสดนาเมตตาเนี่ยบาเนี่ยมาไม่แลบ่าวตรุได้หลูอุเจนเดียวจีเส้นเดียวเลยกูเยเลยมาชี้ตรุตะมาเลยโหลแล้วดิอลุมาบ่กูดิแต่จีเจนเนี่ยเมี้ยๆแต่อลุนี่แหละหลุในมาสิหลุเส้นเนี่ยเลยมาสุตองไปเลยอกูรู้แลบ่รู้เปียงเลยกู
ဘဲဖြစ်ဖြစ်သူများလှူတဲ့အလှူကိုကိုရွတ်လာပြီးတော့ဗုဒ္ဓတာလာပွားတာအာသူပြီးတာပဲငါတို့သုံးနိုင်နေမဟုတ်ဘူးညီမလေးတချို့တွေရှိအဲ့လိုမျိုးအာဘာမှမဟုတ်ဘူးကိုမောက်ကိုသုံးနိုင်နေပြည်သေးယူနိုင်နေပြည်သေးသူတို့တူးချင်းတယောက်စီတိုင်းကိုရုပ်ရှင်လောကသားအကုန်လုံးတူးတယောက်တော့ပေးတဲ့အတွက်ကိုဒီအတွက်ကိုအဲ့ဒါဘာနဲ့မှမလဲဘူးလေနော်အဲ့ဒီဗုဒ္ဓတာလို့လာပွားပေးတာပါအကွာကန်ဆိုးတယ်လို့ပြောရမယ်စကိုင်းနဲ့ကိုတို့ကားရိုက်ဖို့လုပ်ပြီးပြီစကိုင်းနဲ့ချန်တာလေးရိုက်ဖို့လုပ်ပြီးကြမှာကိုတို့ကလက်ဖန်လုံးတပတ်ခါလို့ရိုက်တော့မယ်ဆိုဒီနေ့လို့အဲ့လိုစာကြီးထွက်လာတော့အဲ့မရိုက်ရဘူးပေါ့နော်နားပါဆိုတော့ငုတ်တုတ်ထိုင်လိုက်ရဒီနေ့ဒီချိန်ပြီကန်ဆိုးတာအဲ့စီပိုင်းရင်နေတော့လက်တလုံးမှာမုံငါလေးထွက်တယ်ဆိုတာလေဟိုတူမလေးရောင်းနေတယ်ရောင်းနေတယ်ဆိုအကူလက်ချက်ပေးတာပါဆိုတော့တူမလေးကဟိုခလေးလက်ရှိတယ်အိမ်တော်လက်ရှိတယ်ဆိုတော့ဟိုသူ့မှာကလေးနဲ့သုံးမဆိုးဘူးမရှိတော့နင်းရောင်းနေအောင်လို့ဟိုဦးငယ်ကတော့လောက်ကုန်ကြမှာရောင်းမယ်တဲ့။ဘာလို့လဲဆိုတော့လောက်ကုန်ကြမှာကိုရောင်းလို့တချို့တွေကလည်းကိုရှိမှလေနော်။ကိုအတွေ့မှသူတို့ကရောင်းချက်ဝယ်ချင်ကြတယ်ဆိုတော့လေဟိုကိုထိုင်လို့ပြောလောက်ကုန်ကြမှာပဲကိုကြီးတီးတန်ရောင်းမှာအခုချိန်မှာဒီမလေးကိုပါဆယ်ပဲရောင်းနေရတော့တချို့တွေကြတော့လေကိုနဲ့ထိုင်စားချင်တာလေနော်။အဲ့လိုထိုင်ပြီးစားရင်နောက်ရင်ပြောရင်အဲ့လိုသူရှိရှိပြောချင်ကြတာလေ။အဲ့ဒါကိုကိုကြီးကဒီလိုတစ်ဖက်သက်ကြီးနေလို့လည်းမရအောင်ဒီမလေးကအဲ့လိုအဲ့လိုဆိုတော့လောက်ကုန်ကြမှာပဲကိုစိုင်သေးလေးလည်းဖွင့်မယ်လမ်းထိုင်မှာပြောင်းဖွင့်မယ်။အရာလေးလည်းအကုန်လုပ်ပြီးပြီအကြလို့ရှိရင်အခုအားလုံးပြောပါမယ်အွန်လိုင်းကနေရောင်းချင်တယ်ဒါပေမဲ့ညီမလေးရေကိုကြီးတို့ကကားမရှိဘူးတော့ deliver ဆိုရင်အမြတ်က deliver ကိုပေးရမယ်အဲ့တော့ကိုကြီးမုံကတပွဲကိုစားတာနဲ့ deliver ပေးလိုက်တာနဲ့အမြတ်လည်းမကြံဘူး deliver ကြီးလည်းသူတို့ပေးရမယ်ဆိုတော့ကိုလိပ်ပြမလို့လိပ်ပြမလို့အဲ့တော့အကိုကြီးတို့ကလည်းကားမရှိဘူးအဲ့တော့ကားမရှိတဲ့အတွက်ကို deliver ကိုအဲ့မယ် deliver ကိုအဲ့လို့ရှိရင်လည်း deliver ကြီးလည်းပေးရမယ်သူတို့ဝယ်စားတဲ့ကြီးကလည်းအကူကဒီသူတို့ deliver ကိုအဲ့လိုက်တဲ့အတွက်ကိုကတော့လက်တော်မှာအလုံး900ရောင်းလို့ရှိရင်800လောက်တော့ကိုရောင်းပါရမှာလေနော်အဲ့တော့မတန်မညာကြီးလည်းကိုမရောင်းချင်ဘူးဒါမှန်တာပြောတာအခုသူတို့လှမ်းអော်ကြတယ်ချက်ကြတယ်ကိုရို့မှားကြတယ်ဆိုတော့អော်ရမှားကြတယ်ချက်ကြတယ်ဆိုတော့ဘာလို့လဲဆိုတော့အခုမှလိုအပ်နေမလားလို့ဟိုလိုအပ်တာထက်ကိုအနုပညာကိုချစ်တဲ့စိတ်နဲ့သူတို့ကပါကြစားကြတာလေအဲ့တော့ကိုရဲ့နမယုခူးလုံးလုပ်ပြီးတော့လေဟိုကမလုပ်ချင်ဘူးညီမလေးရဲ့အဲ့ဒါပါကြာလာနင်းလာတယ်ဆိုတော့လေအခုကိုပြောသလိုပေါ့ဒီမှာတိုင်ရင်ကိုရိုက်မြက်ကားလေးတွေကိုပြတ်သွားတယ်နော်ရိုက်မြက်ကားလေးတွေပြတ်သွားတယ်နောက်ပြီးတော့လက်တလုံးမှာလည်းအခုပေါ့လုံးနဲ့အလုတ်ကလေးတွေအားစမုံကားစအကွက်ကားမြက်ရလဲဟိုမုံကားလေးဈေးလေးရောင်းရတယ်ဆိုတော့ကိုစိတ်ကတက်ကြွနေတဲ့အချိန်မှာဓာကြီးရဝင်လာတော့အခုစိတ်တက်တယ်ပါအကုန်ရိုင်းလဲကုန်တာပေါ့ဒါပေမဲ့လည်းဖြစ်လို့ရလို့မရဘူးလေကိုတယောက်တည်းခံစားရမှာမဟုတ်ဘူးအများခံစားရတယ်ဆိုတော့ဓာကြီးကအပြစ်ကြီးတစ်ခုလို့ပြောလို့မရဘူးလေနော်ဒါပေမဲ့ကိုလဲနေတာကိုပါဦးထားကိုလန့်ကိုရှောက်ထားပါပဲစူးစမ်းနေပါလေတိုင်ငန်းလေးတော့မဟုတ်ဘူးအဲ့ဒီလမ်းထိပ်မှာလည်းတက်တက်ရက်ကလေးတော့ဖြစ်သွားမှာပါလေအဲ့မှာလမ်းထိပ်မှာအကူမုံငါရောင်းမယ်အုံနုံခေါင်းဆိုင်ရောင်းမယ်အတုပ်ရောင်းမယ်သမင်းကြော်လည်းရောင်းမယ်ပေါ့မနက်ပိုင်းကိုရောင်းမယ်နေကမန်းကိုလည်းမုံငါထက်ရောင်းမယ်နေကမန်းကတော့မုံငါတီးတန်ရောင်းမယ်အဲ့လိုလေးရုပ်လုပ်ဖို့အစီအစဉ်ရှိပါတယ်လုပ်မှာပါအကူတော့အနုပညာဝန္ဒနာပါလို့အနုပညာတွေထဲထဲဝင်ရောက်လာတယ်ဆိုဖြစ်တဲ့အတွက်ကိုကိုနေရာလေးတက်နေရာနဲ့ပြိတ္တချက်ထားပြီးပြီပဲနော်ပြိတ္တတီးတဲ့လူမျိုးတော့ဆိုတော့ပြိတ္တရှိနေတွေ့ပြိတ္တအားပေးနေတွေ့ကိုကြီးကတော့တခမ်းပဲရတစိမ့်ပဲရတစ်ချက်ပဲရကိုတော်ပဲကိုကြီးအောင်ကိုကြီးကရိုက်သွားမယ်ကျေးဇူးပြုတဲ့ကြည်ပေါ်ဒီကိုဗစ်ကာလမှာเนาะစိတ်ဆင်းရဲစရာတွေကြုံတွေ့ခဲ့ရမှာပါเนาะဒီကာလကြီးလည်းကိုပြီးမြောက်တော့မှာပါပြီးမြောက်လို့ရှိရင်ကျေးဇူးပြုတဲ့ကြည်ကိုရေလီမာကဟာရယာရှင်စွေတိုက်ကျွေးဖို့ဇက်ကားတွေရိုက်ပါအောင်မယ်လို့မုံကလည်းအားပေးတယ်လို့ဥပညာလည်းအားပေးပါအောင်ကျေးဇူးတင်ပါတယ်